ตัวเด็กที่มีในเรื่องยามาที่ดีมาที่ใช่เรื่องเล็กแต่บูชาสีดีบางอาจเป็นเล็กเท่าใจมาแคว้กว่าทุกอันเราเล็กนี้จะมาบ้าฟิชเชอร์ฮาร์ตบ่าวใหญ่เราจะสาบจิตกลจินแอนตี้ออกซิแดนต์เนี่ยจะมุ่งที่อาหารยาสวาต้องเสพไปไหมนึกอยู่ดีๆดีสุขีจิตเลยแต่ตายิ่งจะมาตัดส่วนในสังเกตานะแต่ดูตัวอย่างในแต่ชุดเด็ดลาโรโก้ฟิชเชอร์ฮาร์ตน่าจะเป็นส่วนไหนมาวะลาปานเนี่ยใช่เนี่ยโอ้ไม่ยอมหูกูแอนดูโบสุดเลยยูเอเจเน็ตพูดถ้าเร่ฟิชเชอร์เซบิซี่เอลามายูเอเจเบโก้พูดถ้ามาวะแต่เมื่อวันแม่ดูเรฮาเฟเชอร์เซบิซิโก้จะลาต้องสวยยามาพิบีเสดาลุยาเรโจเจซูโก้เฟซบุ๊กบอมาเชลูบีป่าวินชิมยายามาพิบาร์เรเอ็มยูดมีไรมาตุรุยเอ็มแม่ดูชิรามูลาปานูบิโอมุสุราเลเอ็มแม่ดูเรกาตคูพิเดลูโกยัตฮากาพิบาร์เรลาปานเนลูเชลูเคนบอบุสุเรเอ็มยูดมีเรเยชิเซียกาวเนเอ็มแม่ดูโกอกาวเทพอบีมาพิเดลูสุบาร์เรမျိုးသမီးတိုင်းမှာတော့တို့ရဲ့အိမ်မက်တွေရှိမယ်အထူးသဖြင့်ဆိုလို့ရှိရင်လပနုပြုံမှုဒါလည်းတို့ရဲ့အိမ်မက်တွေထဲကတစ်ခုနောက်တစ်ခုဆိုပါရှိမလဲတို့ရဲ့လပမှုအပြင် fabulous ဖြစ်တယ် fabulous ဖြစ်တယ် popular ဖြစ်တယ်စတဲ့အချက်တွေအားလုံးကဒါအမျိုးသမီးတယောက်ရဲ့အိမ်မက်တွေပဲအဲ့တော့ကျွန်တော်တို့ကဒီပြန်မဲကိုဝင်ပြိုင်မယ်နောက်ဆုံးဆွေးရမယ့်သူဒီစိန်ခံနိုင်ငံသား trip ပြီး try ရမယ်ပြီးလို့ရှိရင်အကောင်းဆုံးမြန်မာနိုင်ငံမှာထိတ်တန်းတကယ်ဝင်နာမည်ကျော်နေတဲ့ designer တွေရဲ့ dress တွေသူဝတ်ခွင့်ရှိမယ် makeup စရာတွေသူပြင်ဆင်ရမယ်စတဲ့ဖြင့်သူ့ရဲ့ popularity တွေကလည်းအများကြီးမြင့်လာမှာဖြစ်တယ်အဲ့တော့ဘက်ပေါင်းစုံကနေသူတို့အမျိုးသမီးတယောက်မှတ်နိုင်တဲ့အိမ်မက်တွေအားလုံးအကောင့်တစ်ထည့်ဖော်ပြနိုင်တာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကဒီ dream care ဆိုတဲ့ဟာကိုကျွန်တော်တို့ရွေးချယ်လိုက်တယ် share your dream တဲ့ရဲ့အိမ်မက်လေးတွေကိုမျှဝေလိုက်ပါနောက်ဆုံးကျွန်တော်တို့ကဆုရသွားခဲ့တဲ့အခါကျလို့ရှိရင်ကျွန်တော်တို့က dream come true ပေါ့အိမ်မက်ဆိုတာတကယ်ကိုပြီပေါ်ပေါက်ပါလဲဆိုတဲ့ဟာလေးကိုကျွန်တော်တို့တတ်သိပြသွားပေးမှာပါဒီပြိုင်ပွဲကို online မှာကျင်းပမှာဖြစ်လို့ဆုရတဲ့သူတွေကိုဘလို့စီမင်းစံသက်မှတ်ချက်နဲ့ရွေးချယ်သွားမလဲဆိုတာဒေါက်တာနှင်းဦးလွင်ကပြောပြပေးမှာပါ။အမှန်တကယ်သုံးဆွဲတဲ့သူကိုအမားတို့ကကျေးဇူးတုံ့ပြန်ခြင်းနဲ့ခါကြတော့အမှန်တကယ်ကိုသုံးဆွဲပြီးတော့ရလာတဲ့ရလက်ကိုအမားတို့ကခုနကတော့ပြောပြသလိုမျိုးပဲ story review လေးရေးပြရမယ်ပေါ့။ကိုဘလို့ကောင်းလာလဲ story review လေးရေးပြီးတော့အဲ့ဒီအပေါ်မှာအခြေခံပြီးတော့အမားတို့ကသူကစင်ကေတာကောင်းလာတာလားဒါမှမဟုတ်လို့ရှိရင်တော့အသားအီအနေနဲ့အရေးအကြောင်းတွေတက်တာဝါလာလားကြည်လင်လာတာလားပေါ့နော်။အဲ့လိုမျိုးပေါ်မှာမှုတည်ပြီးတော့အမားတို့ကတိုင်ပွဲကိုဟိုတော်လဲတော်ပြီးတော့လှတယ်လှတဲ့အမျိုးသမီးတွေကိုရွေးချယ်သွားမှာဖြစ်ပါတယ်။ကြံပွဲကိုဧပြီလကစတင်မှာဖြစ်ပြီးကြံပွဲအဆင့်တအနေနဲ့သုံးလကြာမြင့်မှာဖြစ်ပါတယ်ဒုတိယအဆင့်ကိုတော့ Facebook နဲ့ YouTube တွေမှာဗီဒီယိုဖိုင်နဲ့ရှင်ပြန်ရမှာဖြစ်ပြီးဗီဒီယိုရိုက်ကူးမှုအားလုံးကို Facebook ကတာဝန်ယူရိုက်ကူးသွားမှာဖြစ်ပါတယ်ကြံပွဲမှာအနိုင်ရမဲ့သူဟာနိုင်ငံသားကိုဇင်ခံခီးစဉ်ဇယိမ်ငိမ့်လဲပတ်ခွင့် Facebook Drinker အဖြစ်မဂ္ဂဇင်းမှာမျက်နှာဖုံးရိုက်ကူးခွင့် Facebook YouTube Channel ရဲ့ TV Commercial နဲ့documentary film တွေကိုရိုက်ကူးခွင့်ရမှာဖြစ်ပါတယ်